ပရိသတ်များအားလုံးမင်္ဂလာပါရှင်မြန်မာကို channel မှာပြန်လည်ကြိုဆိုလိုက်ပါရစေ။ပရိသတ်များကိုယနေ့မှာတော့တမန်ရညီဖျားမှာပိတ်ထားတဲ့ပလန်၊ရွှေတိစင်နူတော်ရဲ့စိတ်ဝင်စားပွဲလျှော့ဝှက်ချက်တွေအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဒီအကြောင်းအရာတွေကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ရင်းပြပါသုတ္တရတအဆောင်နှင်းတို့နဲ့အတူပြည့်အမှန်တဲထရင်မိုကိုရိစက်ချောင်းတွေကိုဆင်ဆက်မပြတ်စူးစီးတင်ဆက်ပေးနေတယ်။ကျွန်တော်တို့ရဲ့ channel ကိုမျက်ချင်မပြတ်ကြည့်ရှုအားပေးခြင်းနဲ့ဆိုရင် subscribe ဆိုတဲ့နီယောင်စာတမ်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါရစေ။ပရိသတ်များရှင်တမန်ရကြီးဖျားမှာပလန်နှစ်လန်းပါတယ်ဆိုတော့တရားရဂိုင်းလုံးတည်ကြတယ်လို့ပြောနိုင်ပါပြီ။ယနေ့တွင်မြင်ရတဲ့ပလန်ဟာအပြင်ပလန်ဖြစ်ပြီးအတွင်ပလန်ကရောအပေါ်ရောအောက်ရောအုပ်စီပြီးပိတ်ထားတာကိုတွေ့မြင်ရမှာပါ။အရက်လေးမျက်နှာမှာရှိတဲ့လက်ရှိဖူးထွက်နေရတဲ့ရုပ်ပေါ်တော်တွေဟာပကန်ခစ်လက်ရအစစ်မဟုတ်ဘူးဆိုတာသတိထားမိသူတွေလည်းရှိပါတယ်။ပဲခစ်လက်ရလဲလို့မမေးပါနဲ့တေချာစွာမဖြေနိုင်တဲ့သူတွေရှိပေမဲ့မဖြေချင်တဲ့သူတွေလည်းရှိပါတယ်မောဦးလေးဘက်စလုံးကဖះရတွေဟာမူလကရှိခဲ့ဟန်မတူပဲနောက်ပိုင်းမှာတိဆောက်ခဲ့ရဆိုတာကတော့အလွန်ကိုတေချာပါတယ်ပဲခစ်ကဆောက်ခဲ့တာလဲဆိုတာလည်းမပြောနိုင်ပေမဲ့ဘာကြောင့်ဆောက်ခဲ့တာလဲဆိုတာကိုနည်းနည်းပြောနိုင်ကြတဲ့သူတွေအများစုရှိပါတယ်အနည်းဆက်ဆုံးမှတ်တမ်းတစ်ပုံတွေကိုပြန်ကြည့်တဲ့အခါ AISI ကရတဲ့1855ခုနှစ်မှတ်တမ်းကပုံတွေကိုတိမဲ့ကြည့်မယ်ဆိုရင်အနည်းဆက်ဆုံးမှတ်တမ်းတွေရဲ့စာမျက်နှာ၁၀ခုမှာတွေ့ရပါတယ်။ဆွဲပုံ drawing နဲ့ယုံကြည်အားထားစွာကိုးကားနိုင်တာကတော့1904ခု1905ခုမှတ်တမ်းမှာဆွဲပုံနဲ့ဆရာကြီး Perry Pictures ရဲ့ Baguette Inventory ရဲ့ကပုံတွေဟာတမယံကြီးဆွဲပုံတွေဖြစ်ပါတယ်ရှင်ဆွဲပုံနှစ်ပုံစလုံးမှာပိတ်ထားတဲ့အတွင်းပတ်လန်းကိုထည့်ပြီးရေးဆွဲခဲ့ပါတယ်1904ဆွဲပုံကတော့အတွင်းပတ်လန်းရဲ့အကျယ်ဟာ6ဘေဖြစ်တယ်လို့အတိအကျဖော်ပြထားပြီးအပြင်ပတ်လန်းအကျယ်ကလည်း6ဘေဝန်းကျင်ပဲဖြစ်လို့အတွင်းရောအပြင်မှာပတ်လန်းအကျယ်တူညီနေတာကိုတွေ့ရပါတယ်ဒီတော့1905စာတမ်းမှာပြောထားတဲ့အကြောင်းအရာတွေကိုပြန်ပြောရမယ်ဆိုရင်လွန်ခဲ့တဲ့အနှစ်200ခန့်ကဘုံကြီးတစ်ပါးဟာဓမယံကြီးဖះမှာအဂရိတ်ဖို့ထိုးရင်ပေါရအောင်မြင်သွားပါတယ်ဖို့ထိုးခြင်းတက်ပညာအောင်မြင်တယ်ဆိုတာတန်သိပြီးရွှေဖြစ်တဲ့အဆင့်ကိုရောက်ရှိသွားခဲ့တာပါဖះအတွင်းပတ်လမ်းမှာရှိတဲ့လက်ကျန်ပြပုံကိုယူပြီးရင်းနဲ့စကားတိုက်ချရင်ပဲရွှေစားတွေရရှိတယ်လို့ဆိုပါတယ်အဲ့ဒီအရက်ပြောစကားကိုကြောက်ဆက်ဝင်းရင်စင်ကျင်တွင်းစပုံကတာလို့စိတ်ဝင်စားစရာဖြစ်ပါတယ်ရှင်အဲ့ဒီဘုံကြီးဟာဖို့ထိုးတာမဟုတ်ပဲထာပရာတိုက်ကိုဖောက်ယူပြီးအတွင်းကရတဲ့ရွှေတွေကိုအရေးချိုပြီးယူသွားတာပဲဖြစ်ပါတယ်ရှင်။ရွှေတွေကိုအရေးချိုယူသွားပြီးတဲ့နောက်အတွင်းပလန်ကိုအုပ်စီပြီးပိတ်ခဲ့တာပဲဖြစ်ပါတယ်။ဒါက1904ခုနှစ်ကရှင်းနှစ်200ကဘုံကြီးကိုခန့်မှန်းပြောဆိုတဲ့အပြောပဲဖြစ်ပါတယ်ရှင်။1904ခုနှစ်ကဘာလုပ်ခဲ့သလဲဆိုတာဆက်ပြောကြည့်ရမယ်ဆိုရင်ဓမယံကြီးဖះကိုတိုင်းတာပုံထုတ်ခဲ့ကြပါတယ်သူတို့တိုင်းခဲ့တဲ့ဆွဲပုံကိုတင်ထားတဲ့ပုံမှာကြည့်ကြည့်ပါ1904တိုင်းထကြတိအရာအတွင်းပလန်ဟာ6ဘေအကျယ်ဖြစ်ပြီးအတွင်းပလန်ကိုဝင်ကြည့်မယ်ဘာတွေစိတ်ဝင်စားစရာတွေ့ရမလဲဆိုတာသိရမှာပဲဖြစ်ပါတယ်1905 report တစ်ခုလုံးမှာအဲ့ဒီအကြောင်းပြန်လည်ဖော်ပြထားတာမတွေ့ရလို့မချစ်မရဲဖြစ်ကြရပြန်ပါတယ်1855ကပုံတွေကိုကြည့်ကြည့်ပါ1904မှတ်တမ်းကိုကြည့်ပါအဲ့ဒီနှစ်ချက်ကိုအခြေခံပြီးခရစ်နှစ်1900ဝန်းကျင်ကိုပြန်ကြည့်လို့ရပါတယ်1900ဝန်းကျင်မှာတက်တဲ့မင်းဟာစနေမင်းဖြစ်ပြီးနန်းတက်ခါစားကညီတော်ပကံစားကိုအိမ်ရှိအရာထားခဲ့ပါတယ်ပကံနဲ့ဘလို့ပတ်သက်ခဲ့ကြတယ်လဲဆိုပြီးရှာကြည့်တဲ့အခါဘရင်ညီတော်ဟာပကံစားဖြစ်လာတာပါ1909ခုနှစ်မှာစနေမင်းကပကံရွှေစည်းကုံကိုဖျားလာဖို့ပါတယ်ညာဦးမှာတပင်နန်းတော်ဆောက်ပြီးနေလေးရှိပါတယ်1917မှာတူရင်တောင်ကြီးထီရောက်ရှိလာခဲ့ပြီး1914မှာစင်ပြူတကောင်ပကံကရရဲဆိုပြီးတွေ့ရပြန်ပါတယ်စနေမင်းလက်ထက်ပကံနဲ့ပတ်သက်ဆွနွယ်မှုတွေကများတယ်လို့တွေ့မြင်ကြရပါတယ်စနေမင်းလက်ထက်ဘုံကြီးနဲ့ပတ်သက်တာဘာရှိလဲပြောဖို့လိုလာပါပြီရွှေစည်းကုံဝါတော်ကြောင့်ကိုစပူတီပါဒက်စီယူစကရူအာတင်နှူတယ်လို့တွေ့ရပါတယ်အင်းဝါပြက်ခတ်နေချိန်ကဖြစ်လို့အဲ့ဒီချိန်ဟာပွဲချောင်းဘုံကြီးအဂရိတ်ဘုံကြီးတွေတကိုးကြီးချိန်ဖြစ်ပါတယ်ရှင်ယခုအချိန်မှာရှင်းလူတွေထားခဲ့တဲ့အကြောင်းအရာတွေကိုချင့်ချိန်ပြီး student cast လို့ယင်တမယံကြီးဖျားအကြောင်းပြန်ဆက်ကြပါအောင်ဆိုအတွင်းပလန်ရှိခဲ့တယ်ဆိုတော့အမှန်ဖြစ်ပြီးရုပ်ပွားတော်လေးစုလည်းရှိခဲ့ပါတယ်ဖျားစင်တူတော်ဘေးကအမိုးကုန်းကိုရှေးအုပ်သုံးပြီးအပြစ်ပိတ်ထားတာလည်းအသေးချာပဲဖြစ်ပါတယ်ရှင်နောက်လူတွေမရေးမိအောင်အင်္ဂလိပ်အချောပေါ်ပြီးနေရန်ပေါ်ပုံဆုဆုရုပ်တွေရေးခဲ့ပါသေးတယ်တဲလွန်စာပြက်နေတာကရှေးအုပ်သုံးခဲ့တာဖြစ်တာရဲ့နေရန်စီးဟာပကံနှောင်းမှ
ဟန်လိုလိုညောင်ရန်ခစ်လိုလိုလှုပ်ထားခဲ့တာကြောင့်ပါပါတယ်နောက်တစ်ချက်ထပ်တွေးလို့ရတာက1900ဝန်းကျင်ကစနီမင်းလက်ထက်ကဘုံကြီးဟာဩဇာကြီးသူဖြစ်လို့ပါအတွင်းပတ်လန်းကိုအပြင်ကနေတိုက်ရိုက်မမြင်နိုင်အောင်ရှစ်တက်တက်မှရုပ်ပွားတော်ကြီးတွေလှုပ်ခဲ့ပါတယ်မြင်ကွင်းအပြင်တိုးဝင်လာတဲ့လေတိုက်ခတ်မှုတွေကိုပါကကွယ်ခြင်းတဲ့သဘောဖြစ်ပြီးလေးပတ်လေးတန်စလုံးကပြစ်လို့မရပြန်ပါဘူးထွက်ပေါက်တစ်ခုခြံထားရပါတယ်အဲ့ဒါအရှိမုတ်ကိုခြံထားခဲ့တာပါနောက်တစ်ချက်ကဘာလို့ပိတ်ဖြစ်ခဲ့တယ်လဲဆိုရင်ဌာပနာတိုက်ဖောက်ယူယုံနဲ့တော့အတွင်းပတ်လန်းတစ်ခုလုံးပိတ်ပစ်เสียမလို့ပါဘူးရှင်ခြေရလက်ရမပြတ်ဌာပနာတိုက်ကိုပြန်ပိတ်လိုက်ရုံဖြစ်ပြီးအတွင်းပတ်လန်းတစ်ခုလုံးနှောင်းလူတွေမမြင်စေချင်တာကြောင့်ပါဘာကြောင့်မလဲပကံခစ်မှာတိုင်းချုပ်ဖျားဆိုတာရှိပါတယ်တက်ရှိလူခန္ဓာကိုအရွယ်စားတိုင်းဆင်းနုတော်ထုစစ်ပူဇော်တာကိုတိုင်းချုပ်ဖျားလို့ခေါ်ပါတယ်ရှင်သိချမ်းသာတဲ့ကုံတဲ့အမတ်မင်းတွေဟာတိုင်းချုပ်ဖျားကိုရွှေတီးပြီးထုစစ်ပူဇော်ကြတာတွေရှိပါတယ်ရွှေစစ်ကိုအရေးချုပ်ပြီးတုတ်လုံးနဲ့အလေးလဲရှိပါတယ်အဲ့ဒီလိုရေးထားတဲ့မှတ်တမ်းတွေကြောက်စာတွေဖတ်ရပါတယ်တိုင်းချုပ်ရွှေဆင်းနုတော်မျိုးရွှေရီတုတ်လင်းထားတဲ့ဆင်းနုတော်မျိုးတွေအတွင်းပတ်လမ်းမှာရှိခဲ့လိမလားစဉ်းစားစရာဖြစ်ပါတယ်အရေးချုပ်ပြီးဖျောက်ဖျက်ယူဆောင်သွားသလားထက်တွေးမိပြန်ပါတယ်ပြန်ကြည့်ပြောချမှာဆိုလို့အတွင်းအမိုးခုံးတွေကိုအုပ်ပြည့်စီခဲ့တာလားလို့မေးရင်တော့တခါတည်းဖြေလို့ရတာအင်္ဂလိပ်လို no ဆိုတဲ့စကားလုံးတစ်လုံးပဲဖြစ်ပါတယ်ရှင်ပရိသတ်များရှင်အလွန်ကိုထူးခြားအံ့ဩဖွယ်ရတွေပြင်းနှံ့နေတဲ့ဓမ္မယဉ်ကြီးဖျားမှာပိတ်ထားတဲ့ပလန်းရွှေသားအတိစင်းတို့တော်တွေနဲ့စိတ်ဝင်စားဖွယ်ရရှိအောင်လျှို့ဝှက်ချက်တွေဟာလေးလာလို့မကုံနိုင်အောင်ရှိချောင်းဒီညာကနေပြန်လဲလို့တစင်မြဝေပေးလိုက်ပါတယ်ရှင်ပရိသတ်များရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်အထိချိန်ပေးပြီးနားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တူးချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါတယ်ရှင်ပရိသတ်များအားလုံးပဲတအားပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပန်းဆိုင်နိုင်ကြပါစေရှင်